Yamaide, Yano. Gay. Good job, boy. Granado, good job, boy. Porega, the Ugo, you check it out. Toss I met Ugo, good job, boy. And if you know, Sam, I'm people, I saw. Good job, boy. The Gajin Tong, Bloom, you don't the list of Major Jayang. Yeah, from also near Tongue, who sabre teacher, Margaret. Good daddy to get Judy. Yang or let Kunamajin at the champ, right? The jacket, the champ or no? Jamani Rung, hang a line out. So, Meromatin now, the way you lay. So, do I, as you might day, Yumi, Gajaro, who Batama, the Nero Black Audition, Mare, Wadigo, Duang, Ebe, at the Power, Chiba, Tesia could let Arthur Power Chiba, no? Then get Benox Sigma, so you know, Tesia at the Pubio Nene Puchone, Yumi Yaro, G. Day, can it long like Gishiba, no? So Nayaga or take you, or did the Chema take Miro, Makwabu, at the eighteen in Tata, Muara, Jason Pubio Pede. ဒီနေ့အတွက်တော့เนาะဆိုတော့ကောင်းဆုံးကြိုးစားရတဲ့ကျေးဇူးများတင်ပါတယ်ဒီစီတင်ပါတယ်ဇာနီကျင်းရတော့တကယ်တန်းကြတော့ဟိုနေရာစလုံးနဲ့အတန်လဲတိတ်ပြီးတော့မကွာဘူးကောင်းနေလို့ပဲပြောရမှာပဲเนาะဒါပေမဲ့အခုအနေနဲ့ပေါ်ဖော်မန့်ဘိုင်းမှာညူမီကပို့ပြီးတော့ဟော့နေနေမိုက်နေလို့ဖြစ်နေဆိုတော့အဲအခုအနေနဲ့ရွေးမယ်ဆိုရင်တော့ဘာမှမကွာတဲ့နေရာမှာပေါ်ဖော်မန့်ကွာတဲ့အတွက်ညူမီ
ဒီတချင်းကိုလို့မင်္ဂလေးနှစ်ယောက်စိုးလိုက်မယ်လို့မတွေးထားမိဘူးဒါပေမဲ့နှစ်ယောက်လုံးအချောမွေ့ဆုံးစိုးသွားခဲ့တယ်ဒါပေမဲ့ဒီတချင်းမှာအတန်ကိုဆိုလို့ရှိရင်အခုကျဲစင်အတန်နဲ့ဒီတချင်းနဲ့ပို့ပြီးတော့ကျဲစင်နော်ရှေ့ brother လို့မြင်ပါတယ်ပို့လိုက်တယ်ပေါ့နော်နောက်တစ်ခုကအခုဘာစောင့်နေလဲဆိုတော့ rap များဝင်လာမလားဆိုပြီးတော့ rap ဝင်စရာလား rap ဝင်လာတော့ဂျင်မီပါဂျင်မီနဲ့ဗာဂျင်မဟုတ်ဘူးဒါဒါလေးတွေ yes yes အဲ့တော့စောင့်နေဘယ်တယောက်များဖြုတ်မလဲပေါ့နော် rap တွေဒါပေမဲ့မိုက်တယ်ကြီးလို့မိုက်တယ်ကျေးဇူးတင်ပါတယ်တိတ်အာမကိုအောင်ကြားရေဟုတ်ကိုနေနဲ့ပြောစရာစကားလေးရှင်ပြောလို့ရပါပြီပြီးတဲ့ခါကျတော့ရှင်တော့ကျေးရပါတော့နှစ်ယောက်လုံးကျေးဇူးတင်ပါတယ်ပထမဆုံးပြောချင်တာ performance နဲ့ပတ်သက်ပြီးဟိုဘာမှအပေါ်လို့မရှိဘူးနှစ်ယောက်လုံးအကောင်ဆုံးလုပ်သွားတယ်လိုအပ်ချက်တွေကတော့ရှိတာပါနော်နှစ်ယောက်လုံးနည်းနည်းစီပေါ့ဒါပေမဲ့လေဒီသချင်းကြတော့လေဟိုအရင်အဲ့လိုဟိုအလွန်အကျွံကြီးမှားသွားလာရတဲ့အထိဖြစ်စရာလည်းမရှိဘူးနှစ်ယောက်လုံးလည်းပိုင်မိသားဆိုတော့လေအဲ့တော့ပြောချင်တာကဘာလဲဆိုတော့တော်တော်ခက်ပါတယ်လို့ကျွန်တော်တို့ရွေးရတာပေါ့အဲ့ဒါကိုအရှိကြီးပြောနေတာဆိုတော့ကျွန်တော်ပွင့်လဲပြောနှစ်ယောက်လုံး equal လေးကြိုက်ပါတယ်အခုဆိုသွားတာကျွန်တော်တကယ်တမ်းရေးဆိုတကယ်ဘာရင်းရမှာကျွန်တော်လောလောဆယ်ဘာမှမသိဘူးမနော်ဒါပေမဲ့အဲ့လိုပဲဟိုဒီ show ရဲ့တဘောတရားရကျွန်တော်တယောက်ကိုရေးရပါမယ်အဲ့တော့ရွေးမခါတဲ့တယောက်ကလည်းကျွန်တော်ကိုစိတ်မဆိုးနဲ့ပေါ့နော်လမ်းတွေ့ရင်လည်းခေါ်ပေါ့ Okay okay ကျွန်တော်ညိုမျိုးရွေးပါတယ်Hello, huh? နောက်တစ်ဆင့်တက်သွားရေဆိုရင်ပျော်နေပါရဲ့ဟိုကိုကြားပေါက်ကပြန်ရေးတဲ့အတွက်ကြောင့်ရင်ကျေးဇူးတင်ပါတယ်ကိုအာဇာမီးဒီဟိုကိုရင်ချမ်းမနိခင်ဆိုအကောင်းဆုံးကြင်ညာပေးတဲ့အတွက်ကြောင့်ရင်ကျေးဇူးတင်ပါတယ်အဲကျေးဇူးတင်လိုက်သူတွေအားလုံးကိုကျေးဇူးတင်တယ်ပေါ့နော်ပြန်ဘက်ဖြစ်တယ်ဘဝကျေစင်လို့လဲအားမလျှော့ပါနဲ့သူကအရင်အတန်ကောင်းတယ်မြူမီနဲ့အတူတူပဲအဲ့တော့သူ့လည်းကျေးဇူးတင်တယ်ပါပြီးတော့ပါရမီဖြည့်သွားတယ်ပေါ့နော်ညီမညံကျေးဇူးတင်ပါတယ်ဟေးညီမလေးနေနေကောညီမရှိတဲ့နေပြတွေကောတိုင်ကလုံးကကြည့်ရှုနေတဲ့ပရိသတ်တွေကိုရင်းနှီးကပြောချင်တဲ့စကားလေးရှင်းပြောပြပါဦးဟုတ်ဟို blind audition မှာတည်းကခုံလှည့်ပေးခဲ့တဲ့ကိုကြောင့်ပေါ့လည်းကျေးဇူးတင်ပါတယ်ဒီကလေးစားအားကြတဲ့တိုင်းနေပါပဲကိုလေးစားအားကြတဲ့တိုင်းနေပါတယ်ပေးသက်ကြီးအလုံးလည်းရှိပါတယ်အကောင်းဆုံးတော့ကြိုးစားခဲ့ပါတယ်ဒါပေမဲ့ပြန်ပြတ်ကလည်းကိုထက်ပေါ့နော်ဟိုတခုအဆင်ပြေလေးလို့ပါဟုတ်ဆက်ပြီးတော့လည်းအကောင်းဆုံးကြိုးစားတော့ပါမယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်မင်္ဂလာပါ The Voice မြန်မာကို Like and Share လုပ်ဖို့မမေ့ပါနဲ့โอเคနော်